အလုံးမမလားညကျွန်တော်ရဲ့ channel လေးနေပြပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှလည်းကျွန်တော်ပြောပြပြီးသွားမယ့်ကြောင်းဒီကတော့ကျွန်တော်တို့မတည်သေးတဲ့သူတွေအတွက် Mytel နေပြီးတော့200 channel နဲ့ 1.4GB ရအောင်ဘယ်လိုမျိုးဝယ်လို့ရမလဲဆိုတဲ့ကြောင်းတွေကိုဒီနေ့မှတော့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်တော်တော်များများတော့ကျွန်တော်ဒီနည်းကိုကျွန်တော်တို့သိပြီးသားပေါ့နော်သိပြီးသားလာတိုင်းနဲ့ဝယ်နေကြတယ်ဒီခါကျွန်တော်ပြန်တင်ပေးရကြတော့ကျွန်တော်တို့မတည်သေးတဲ့သူတွေအတွက်ကျွန်တော်ပြန်ပြီးတော့တင်ပေးတာဖြစ်ပါတယ်ဘယ်ပြမလို့ကျွန်တော်တို့ဒါဝယ်ဖို့ဆိုရင်ဘာဘယ်လောက်ရှိရမလဲဆိုရင်ကျွန်တော်တို့မှာဖုန်းပေကျွန်တော်တို့အနည်းဆုံး200ရှိရမှာပေါ့နော်ကျွန်တော်တို့ရဲ့ဒီ Mytel ဖုန်းပေကျွန်တော်တို့အနည်းဆုံး200ရှိရမယ်ပြီးတော့နောက်တစ်ခုကျွန်တော်တို့ပြောချင်တာကဘာလဲဆိုရင်တကယ်လို့မိတ်ဆွေက Mytel ကနေပြီးတော့ဖေရှိထားတယ်ဆိုရင်ဖေ900လောက်ပဲကျွန်တော်ထည့်လိုက်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ရှိထားတဲ့ဖေကို Mytel ကကျွန်တော်တို့ပြန်ပြီးတော့နှုတ်မသွားဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဖေ900နဲ့တူရှိဖို့လိုတယ် Okay ဖေ900ရှိပြီဆိုရင်ကျွန်တော်တို့ကဘယ်လိုသွားမလဲဆိုရင်ကျွန်တော်တို့ဖုန်းကိုသွားလိုက်ပေါ့နော်ဒီဖုန်းတော့ပြင်ကျွန်တော်တို့ကဒီမှာဆိုရင် *966* *ကျွန်တော်တို့ *201* ဆိုပြီးကျွန်တော်ရိုက်လိုက်ပါတော့ရိုက်လိုက်လို့ရှိရင်ဒါဆိုရင်ကျွန်တော်တို့ဝယ်လို့ရပါပြီ Okay ခေတ္တဆိုရင်ကျွန်တော်တို့နှိပ်လိုက်ပြီပေါ့နော Okay ဒါဆိုရင်ကျွန်တော်တို့ message ခဏစောင့်ကြည့်ပါမယ် Okay ဒီမှာဆိုရင်ကျွန်တော်တို့200 ချက်နဲ့96 MB ကျွန်တော်တို့ရပါပြီပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့200ချက်နဲ့96 MB ကျွန်တော်တို့ရပါပြီဖြစ်ပါတယ်ဒီနေ့တိုင်းဝယ်တာကကျွန်တော်တို့ကဒီ200ချက်နဲ့ပေါ့နော် .600 ရဲ့ကျွန်တော်တို့96မကားပါရေပေါ့နော်ကျွန်တော်နှစ်ခုရပါတယ်ဒါဆိုရင်ကျွန်တော်တို့က Mytel app ထဲကိုကျွန်တော်တို့ကြွားကြပါတော့288ရဲ့ဒီမှာဆိုရင်ဖုန်းပြီး900ရှိတယ် .382 ပေါ့ရှိတယ်ပေါ့နော်ဒါဆိုရင်ကျွန်တော် refresh လုပ်ကြည့်လိုက်မယ် Okay ဒီမှာဆိုရင်ကျွန်တော်တို့ဗာလဲဆိုရင် MB က288နေပြီးတော့383ဘူးဆိုပြီးတော့မကားပါတော့ပြောင်းသွားပြီပေါ့နော်ကျွန်တော်တို့ဘာမှပြောင်းမလို့ဆိုရင်ကျွန်တော် point မပြောင်းသေးဘူးပေါ့နော် Okay ဒါဆိုရင်ကျွန်တော်ခဏစောင့်ကြည့်ပါမယ် Okay ဒီမှာဆိုရင်ကျွန်တော်တို့ .600 ကျွန်တော်တို့ရပါပြီ .600 ရဲ့ကျွန်တော်တို့ကအဲခုနကပေါ့နော်ကျွန်တော်တို့ဒီ96မှာကပါရောဆိုရင်ကျွန်တော်တို့မကပါဘယ်လောက်ရလဲဆိုတော့ကျွန်တော်တို့တစ်ချက်ပြကြည့်ပါမယ်ဒါဆိုရင် refresh လုပ်လိုက်မယ်ခင်လို့တဲ့ point ရဲ့ဒီမှာတော့လာမပေါ်သေးဘူးပေါ့နော်ဒါဆိုတော့ဖြစ်နေတယ် Okay ဒါဆိုရင်ကျွန်တော်တို့က .600 တော့ကကျွန်တော်ဘယ်လောက်ရမလဲဆိုရင်မကပါဒီမှာဆိုရင် 1350 မကပါကျွန်တော်ရမယ်ပေါ့နော်ခုန96မကပါရပေါင်းလိုက်လို့ရှိရင်ကျွန်တော်တို့က1445မကပါလောက်ဒီကျွန်တော်ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ခုနဒီ200ချက်နဲ့ကျွန်တော်တို့ဝယ်မယ်ဆိုရင် Mytel နေပြီးတော့ 1.4GB ဒီကျွန်တော်တို့ဝယ်လို့ရပါတယ်ဒီဥသာတော့ကျွန်တော်တို့ကတစ်လမှာတစ်ချိန်ပဲဝယ်လို့ရတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကတည်ပြီးသားလူတွေတော့ကတော့ကိစ္စမရှိမယ်ကျွန်တော်မတည်သေးတဲ့လူတွေတည်းဒီနေ့မှတော့ share လေးပြန်လုပ်ပေးတာဖြစ်ပါတယ်ဒါလို့မိတ်ဆွေနဲ့ပြော Mytel နေပြီးတော့ package ဝယ်မယ်ဆိုရင်ဒီနေ့တိုင်းဝယ်ဖို့အတွက်ကျွန်တော်ကတော့အကြံပေးပါတယ်အဖြစ်လို့ဆိုရင်ဒီလို Mytel ပြီးကျွန်တော်တို့ကဖိ600ချိန်ရတယ်ဆိုရင်လည်းဘေကို900ပဲထည့်ပါ900ပဲထည့်ပြီးတော့ကျွန်တော်တို့ဒီတိုင်းဒီပဲကျွန်တော်ဝယ်လိုက်ပါတော့အဲ့ဒါဆိုရင်ကျွန်တော်တို့ခုနဘေချိန်ရတဲ့900လည်းကျွန်တော်တို့အနှုတ်မခံရတော့ဘူးပြီးတော့ကျွန်တော်တို့လိုချင်တဲ့ဒီမှာဆိုရင်200ချက်ထည့်နေ0.6 နဲ့96မကပါလေကျွန်တော်တို့ရမှာဖြစ်ပါတယ်ဒီမှာဆိုရင် point ကကျွန်တော်တို့ချိန်သွားပြီပေါ့နော်ခုနက0.482 point ပေါ့နော်အခုဆိုရင် 1082 point ဆိုပြီးတော့ကျွန်တော်တို့ကြောင်းသွားပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်တို့မကပိုင်လဲကြည့်လိုက်မှာပေါ့နော်မကပိုင်လဲကြည့်လိုက်လို့ရှိရင်ဒီမှာဆိုရင် .600 နဲ့1000မကပိုင်ရှိတယ် Okay .600 နဲ့ကျွန်တော်တို့က1000မကပိုင်နဲ့96 MB ပေါင်းလိုက်မှာဆိုရင်ဒါကျွန်တော်ပြောတယ်ဒီမှာဆိုရင်ကျွန်တော်တို့ Mytel 200 ချက်နဲ့ 1.4GB ကျွန်တော်တို့ဝယ်နေပြီဖြစ်ပါတယ်1400မကပိုင်ပေါ့နော် Okay မိတ်ဆွေအားဒီလိုဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို like subscribe လုပ်ပေးနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်